Facebook မှာစု journal ရဲ့ template လေး sharing လုပ်မယ်ဆိုပြီးပြောထားတာဖြစ်တဲ့အတွက်ဘယ်လိုမျိုးကိုက Notion ကိုသုံးပြီးတော့ဒီ journal ကိုပြန်ပြီးသုံးပြီးလို့ရမယ်ဆိုတာလေးကိုပြပြမယ့် tutorial video လေးဖြစ်ပါတယ်။ဒီမှာဆိုတော့ပေးထားတဲ့ link လေးကို paste လုပ်လိုက်ပါ paste လုပ်လိုက်လို့ရှိရင်သူကပေါ့နော်ဒီမှာဆုံးကြလာမှာဒီလိုပုံစံပေါ့နော်ကိုကဘယ်လို view နဲ့ကြည့်ချင်လဲဆိုတာလည်းရွေးလို့ရတယ်အဲ့တော့ကိုယ့်စီရဲ့ဒီ account တွေကိုဘယ်လိုမျိုးရောက်အောင်လုပ်မလဲပေါ့ဒါဆိုရင်ဆိုတော့ဒီ duplicate ဆိုတာလေးကိုနှိပ်လိုက်ရပါတယ်အဲ့တော့ဒါကတော့ဆို duplicate လုပ်လိုက်တဲ့အခါမှာကိုယ့်ရဲ့ Notion တွေကိုရောက်လာတာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ Notion တွေကိုရောက်သွားပြီဆိုလို့ရှိရင်ကိုက view option လေးတွေလည်းဆိုတော့ရွေးချယ်လို့ရပါတယ်ဆိုတော့ calendar view နဲ့ table view လေးကိုလုပ်ပေးထားပါတယ်ပြီးတော့စုက auto ပေါ့နော်ကိုကတနေ့လုပ်မယ်ဆိုရင် auto ကြလာအောင်လုပ်ထားတဲ့ဒီလိုမျိုး template လေးကိုလည်းစု save လုပ်ပေးထားပါတယ်ဒီ template လေးကိုစုက default လေး mode လေးမှာပြောင်းပေးထားပါတယ်ဆိုပါစို့စုကအခုပေါ့နော် journal ရေးမယ်ဆိုရင်ပေါင်းလေးနှိပ်လိုက်တာနဲ့ရောက်လာမှာဖြစ်ပါတယ်ဒီလိုမျိုးကြလာပြီဆိုရင်ကိုကတော့ဒီခေါင်းစဉ်ကတော့ကိုကြိုက်တာလဲကိုကကိုထည့်ပေါ့နော်ပြီးတော့ mood tracker ဆိုတဲ့အတိုင်းကိုယ့်ရဲ့ mood ကဘယ်လိုလဲဆိုတာကိုကို select လုပ်လို့ရတယ်တခုတည်းပို့ပြီးတော့လဲ select လုပ်လို့ရတယ်ပေါ့နော်စုရေးထားတဲ့ပုံစံတွေမကြိုက်လို့ remove လုပ်ချင်လဲ remove လုပ်လို့ရတယ်လို့ကိုကကိုမြန်မာစာရေးလဲပြောင်းလို့ရပါတယ်စုက channel ကိုရေးရဆိုလို့ရှိရင်အတတ်နိုင်ဆုံး English လို့ရေးပါတယ်ဘာလို့လဲဆိုတော့ AI ကိုပြန်ပြီးတော့စု record ကို report ကိုပြန်ပေးခြင်းလို့ပါမြန်မာလို့ဆိုရင် AI ကပြန်ပြီးဘာသာပြန်ရတာအဆင်မပြေလို့ပေါ့နော် grateful things ဆိုတဲ့နေရာမှာတော့ကို grateful ဖြစ်တဲ့အရာတွေကိုရေးရပါဒါကတော့ကိုအနေနဲ့ဒီ memories photos တွေသို့မဟုတ် files တွေအကုန်လုံးကို update လုပ်ချင်တယ်ဒီမှာ update လုပ်လို့ရတယ် upload လုပ်လို့ရတယ်ပေါ့နော်ပြောမယ်ဆိုလို့ရှိရင်ကိုကဒီမှာ5 megabyte ပဲရတယ်ဆိုတော့ကိုအနေနဲ့အများကြီးတော့ update တော့လုပ်လို့မရဘူးပေါ့နော် free version နဲ့ဆိုရင်စုကတော့ plus version ဆိုတော့ unlimited ရတာရှိပါတယ်ဒါပေမဲ့ဒီအကောင့်ကတော့အစမ်းအကောင့်ဆိုတော့လောဆယ်ဒီ plus ဆိုတဲ့ subscription လေးကိုစုလုပ်ရမှာပေါ့နော်တိုးတော့ဒါလေးကအစမ်းပြတာဆိုတော့ knowledge sharing မှာတခါလေးလုပ်လိုက်တာပါ habit 1 2 3ဆိုတဲ့နေရာမှာကိုလုပ်ချင်တဲ့ habit လေးကိုကို rename လေးပြောင်းပြီးလုပ်ပါပေါ့နော်ဆိုပါစို့3ခုမှာကိုတစ်ခုပဲလုပ်ဖြစ်တယ်ဆိုရင်ရာခိုင်နှုန်းက33ရာခိုင်နှုန်းပဲဒီနေ့ပြီးမြောက်တယ်ပေါ့နှစ်ခုဆိုရင်66သုံးခုဆိုရင် 100% ပေါ့ကိုကအဲ့ဒီမှာ habit က5ခုလုပ်ချင်တယ်ဆိုလို့ရှိရင်တော့ formula လေးကပြန်ပြောင်းအောင်ပါပေါ့နော်ဒါကတော့ formula ပြောင်းတယ်ဆိုလို့ရှိရင်ဒါကတော့ကို ChatGPT ကိုမေးပေါ့နော်ဒါကတော့ဆိုတော့ formula ကို3ခုစာပဲစု update လုပ်ပေးထားတာပါ ChatGPT ကိုအနေနဲ့ငါမှာ Notion မှာ column habit 1 habit 2ဆိုရယ်ဒီ name လေးအတိအကျလေးနဲ့3ဆိုလဲ habit 3 habit 4ဆိုလဲ4ပေါ့ဒါမှမဟုတ်လဲကိုယ့်ရဲ့နာမည်နဲ့ကိုယ့်ကိုပေါ့အဲ့လိုမျိုး column ၄ခုရှိရယ် score ကိုတစ်ခုဆိုရင်ဘယ်လောက် point ပေးနှစ်ခုဆိုရင်ဘယ်လောက် point ပေးပေါ့အဲ့လိုဥစ္စာမျိုးနဲ့ငါ့ formula ရေးပေးပါဆိုပြီးတော့ခိုင်းလို့ရပါတယ်အလွယ်ဘာမှမလုပ်ချင်ဘူးဆိုရင်တော့ဒါလူတိုင်းအတွက်အဆင်ပြေမဲ့3ခုကိုစုရွေးထားပါတယ်တနေ့မှာ5ခုလုံးဆိုရင်လဲ5ခုလုံးပြည့်ချင်မှပြည့်လာနေမှာဆိုတော့စုဆိုရင်တော့ habit 3ခုလောက်ပဲတနေ့ကို improve လုပ်တယ်အဲ့တော့3ခုပဲဆိုတော့အကြမ်းမြင်ထားပါတယ်အဲ့ဒီမှာကိုက habit တွေပြောင်းချင်တယ် solution တော့ကိုဒီပေါ့နော် journaling file ကိုနောက်အသက်တစ်ခုလုပ်ပြီးတော့စုကအဟောင်းကိုကြတော့စုမသုံးတော့တဲ့ file data တွေထည့်ပြီးတော့အသက်ကိုပြန်လုပ်တယ်ပေါ့နော်အဲ့တော့ habit 3ခုကိုစုကလုံး0ထားပေးရယ် scroll ကိုကအမှတ်ဘယ်လောက်လဲဆိုတော့လေသူတခါတည်းမှတ်ပေးရယ်ပြီးတော့ကိုမှမနေ့ရရတဲ့ lesson ပါလဲဆိုတော့ရေးလို့ရတယ်ပြီးတော့အခုစိတ်ထဲပါရှိလဲဆိုတော့ရေးလို့ရတယ်ဒီပိုင်းကတော့အပေါ်ပိုင်းပေါ့နော်ဒါတွေအကုန်လုံးကကိုက ChatGPT သို့မဟုတ် Poll ပေါ့နော်ဒီပြောရမယ်ဆိုလို့ရှိရင်ဒီမှာဒီ AI ပေါ့နော်စုကြိုက်တဲ့ဒီ Poll AI ရှိ poll.com ပေါ့နော် poll.com ပေါ့အဲ့ဒီမှာဆိုလို့ရှိရင်တော့သူကကို file ကို PDF file တော့၎င်း Excel file တော့၎င်းနဲ့သူကအကုန်လုံးကို ChatGPT ကChatGPT ဆိုလို့ရှိရင်သူက subscription လုပ်ရဒါဆို subscription မလုပ်ဘဲနဲ့ကို report ရတယ်ပေါ့နော်အဲ့တော့ဆိုတော့ဒီလိုဥစ္စာလေးနဲ့ report ကိုထုတ်နေကြဆိုတော့စုအနေနဲ့ကဒီအပေါ်ပိုင်းပဲရေးပါတယ်ဒါပေမဲ့အောက်ပိုင်းမှာ bullet journal ရေးတဲ့လူတွေအတွက်အဆင်ပြေအောင်ဆိုပြီးတော့ format လေးကိုထည့်ပေးထားပါတယ်ဒါပေမဲ့ဒီစာလေးတွေကိုကြားလိုက်တိုင်းအမြဲတမ်းစုလိုမျိုးပဲပြန်ပြီးဖြည့်စရာပြန်ပြီးရေးစရာမလိုဘဲနဲ့ကြားကျင်တယ်ကိုယ့်ရဲ့ template ကိုကိုယ့်ကိုလုပ်ချင်တယ်ဆိုလို့ရှိရင်
ဒီအောက်ကမြားလေးအောက်မှာကိုအသစ်လေးကိုလုပ်လို့ရပါတယ်ဒါမှမဟုတ် new template ကိုလုပ်ပေါ့နော်ဒါမှမဟုတ်လည်းစုရရှိရင်းဆွဲကိုပဲပြောင်းချင် edit လုပ်ပြီးတော့ပြောင်းပါအဲ့လိုလေးပြောင်းလိုက်တယ်ဆိုလို့ရှင်တော့နေ့တိုင်းပြန်ပြီးကြားတဲ့ပုံစံလေးပြောင်းသွားတာပေါ့နော်အဲ့ဒီမှာဒီ3ခုကခုနပြောရင်းနဲ့သူတို့ AI မှာသူတို့ပေါ့နော်ဒီကိုယ့်ရဲ့journal ကို export လုပ်ပြီးတော့ report ထုတ်မယ်ဆိုရင်ဒီအောက်ကဥစ္စာရောပါမှာမဟုတ်ပါဘူးပါမယ်ဆိုရင်တော့သူကဒီအောက်ကဟာလေး solution ဆိုတာတရက်ချင်းစီရဲ့ journal ကိုပဲပြန်ထုတ်လို့ရမှာပါတစ်လလုံးတစ်နှစ်လုံးစာကြီး export ကြီးထုတ်လိုက်တယ်ဆိုရင်သူကဒီ main ပေါ့နော်ဒီလိုမျိုးအပေါ်မှာရှိတဲ့ဒီလိုမျိုးမေးထားတဲ့မေးခွန်းလေးတွေနဲ့အတူဖြေတဲ့အရာလေးတွေကိုပဲသူကကြတော့သူတို့ကိုAI report လုပ်ဖို့အဆင်ပြေရပေါ့နော်ဒါမှမဟုတ်ရင် Notion AI ကိုကဝယ်ထားမှရမှာဖြစ်ပါတယ်အဲ့တော့ဒါကတော့စုအနေနဲ့ ChatGPT လိုမျိုး AI နဲ့မဝယ်ထားတော့ဒီလို free AI ရယ်ပြီးတော့ဒါဆိုရင် Notion ရဲ့ channel ပေါ့နော်ဒီ channel ဆိုရင်အကောင့်ကမရှိဘူးပေါ့ free ပေါ့အဲ့တော့ free software နှစ်ခုကိုသုံးပြီးတော့ကိုယ့်ရဲ့ channel ကိုဘယ်လိုရေးလို့ရမလဲဘယ်လိုပြန်ပြီးတော့ AI သုံးပြီးတော့ report လုပ်လို့ရမလဲဆိုတော့tutorial လေးဖြစ်ပါတယ်ဒီမှာပြောရင်းနဲ့ template အသစ်လုပ်ချင်လဲဒီလိုမျိုးလေးကိုယ့်အကူလုပ်လို့ရတယ်နော်ကိုယ့်အကူဒါလေးအကုန်ပြောင်းလိုက်ပေါ့နော်ဒါတော့တယောက်မတူတဲ့အတွက်စုမပြောတော့ပါဘူးအကုန်လုံးကတော့ကိုယ့်ရဲ့ customize အတိုင်းကိုယ့်အကူလုပ်လို့ရတယ်ဆိုတာသိစေချင်တာပါတခါလေရောက်ရင်လည်း calendar view နဲ့စုရကြိုက်တယ်ပဲတခါလေရောက်ရင်လည်း table view နဲ့ကြည့်ရတာပုံပြီးအဆင်ပြေရပေါ့ဆိုပါစို့ဒီနေ့အတွက်နာမည်ရေးမယ်ပေါ့နာမည်မရှိရင်စုကတော့ date ပဲရေးလိုက်ပါတယ်ပြန်ပြီးတော့အဲ့ date လေးကိုရေးရဲပေါ့ရေးပြီးရင်လည်းသူဒါကတော့ဒီလိုလေးနှိပ်လိုက်တာနဲ့သူ date လေးကready ပေါ့နော်ပြီးတော့ဒီမှာကို save လုပ်ချင်တာလေးအတွက်လုပ်မယ်ဒါမှမဟုတ်ဒီနေ့ habit မှာဆိုပါစို့စုမှာ meditation ဆိုပြီးတော့ဒီ habit နာမည်ကိုပြမယ်ပေါ့နော် meditation လုပ်ထားလားပြီးတော့ဒါဆိုရင်စာဖတ်လားဒါကြတော့exercise လုပ်လာပေါ့ကဲတစ်ခုနှစ်ခုသုံးခုပေါ့သုံးခုလုံးလုပ်တယ်ပေါ့ကဲအဲ့ဆိုရင်ဒီမှာအမှတ်100ပေါ့အမှတ်လေးတွေရဲ့ပုံစံလေးမကြိုက်လို့ရှင်လည်းပြောင်းလို့ရတယ်နော်လို့ဘာတန်းလေးလည်းရတယ် number လည်းရတယ်ပေါ့နော်ဆိုတော့ဒီလိုအဝိုင်းလေးကြိုက်လို့လုပ်ထားတာပါမူ tracker မှာကိုယ့်ရဲ့မူကဘယ်လိုဖြစ်နေလဲကြည့်လိုက်မယ်ကဲအဲ့လိုတွေမဟုတ်ပဲမြန်မာလိုအသက်မူအသက်ကိုလုပ်မယ်ဆိုရင်ဒီလိုပါပဲဆိုအဲ့လိုလေးလည်းရတယ်ပေါ့ဒါပေမဲ့စုကတော့ English လိုပဲ keep လုပ်ထားပါမယ်ဘာလို့လဲဆိုတော့ AI ကိုပြန်ပြီးတော့ report ထုတ်ခိုင်းတာဆိုတော့လေပြီး what is on your mind ဆိုတာလေးရေးတယ် grateful ဆိုရင် grateful ဖြစ်တဲ့အရာရေးတယ်စုအတွက်ကတော့ဒီလိုပေါ့နော်ဒီလို bullet journal ကိုမရေးပါဘူးဒီအောက်ကဘာလို့လဲဆိုတော့အဓိက export ထုတ်တဲ့သူမလို့အဲ့တော့ကိုကတော့ဘယ်ဟာနဲ့အဆင်ပြေမလဲမသိရတဲ့အတွက်ကိုအဆင်ပြေလို့လုပ်လို့ရပါတယ် so အားလုံးဆုံးဖြတ်ကြည့်ပြီးရတဲ့အတွက်ကျေးဇူးတင်ပါတယ်ကိုအနေနဲ့ဒီ journal လေးကိုသုံးပြီးတော့ကိုယ့်ရဲ့ self reflection ကိုကြည့်ရချက်အတိုင်းလုပ်နိုင်ပါစေလို့ဆုတောင်းပြီးတော့ဒီဗီဒီယိုကိုပိတ်လိုက်ပါပြီ